ကျုပ်ကိုသွားဖို့အတွက်ခရိုင်တွင်တည်ရှိပြီးကိုဖြတ်သွားသင့်တယ်။ဟိုမှာပြလဲစဉ်တကောင်ရှုံးတွေပတ်လည်၍နေတယ်အဆရှာသည်။ခြောက်ပြလဲနှင့်ရှုံးမြင်များတွင်နေထိုင်သည်။လှုပ်ဆောင်မှုတွင်အလုံးပြင်းမြန်သည်။ဒါကြောင့်အဲ့ဒါကိုလိုက်လာဖို့မလွယ်ဘူး။ရှော့အပြားမရှိပြီးပြလဲရုပ်အခက်အခဲများစွာရှိနေ။အဆရှာသည်။တွေဟာအဆရှာဖို့ညပါတယ်။အဝေးကိုရွေးပြသွားပြီးနောက်ရှုံလို့ထဲမှာကနတ်တွေအများကြီးမြေကြီးပေါ်ထွက်ရောက်လာကြသည်။ပြင်းပြစွာရွေးပြလျက်ရှိဤနေရာသည်ပင်လေချင်းဆက်ထွေထားသောရှုံနှင့်လူမဝင်နိုင်သောနေရာဖြစ်သည်။ဒါကြောင့်ဤဒေသ၏သဘာဝပတ်ဝန်းကျင်ကောင်းစွာထိန်းသိမ်းထားပုံရသည်။ဖြတ်သွားစဉ်ပင်လေသည်ဤသည်ဖြစ်စီဤသည်ကိုလည်းသိလာကြသည်။မာတို့အတွက်ပဲဖြစ်ဖြစ်ပင်လေသဘာဝတရားစာတအရင်အမြင်များသည့်ဒီရေအတက်အကျများကိုသိဆောင်လာခဲ့သည်။ဒီတက်နေတဲ့တိုက်ခန်းတွေကိုတိုက်ရိုက်ကြည့်သဘာဝတရားကြီးအတံဘူးကိုချုံလို့တို့သိရှိနိုင်သည်ပြည်လေရက်တွေကိုတွေးနိုင်ပါတယ်သမုတ်တရားချမ်းပြင်းများတွေတွေးရများသည်ကိုရီးယားနိုင်ငံအနောက်ဘက်ဒန်ယိုတန်ရှိရှုံဖောင်းများသည်အရွယ်အစားကြီးမှပြည်အရင်းအမြစ်ပေါ်များသည်ကိုရီးယားအနောက်ဘက်ဒန်ယိုတန်ရှိရှုံဖောင်းတံတန်ကဘာလုံးဆိုင်ရာအာရုံစိုက်မှုကိုဆွေးဆောင်သည်သဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းနိုင်သောကြောင့်ဖြစ်ပြီးပြည်ထောင်စွာညီမျှသောပြပပဝန်ကျေတွင်ပင်ရှော့မြေများတွင်သဘာဝတရားစာသားများစွာတည်ရှိနေပြီမဖို့ပြုတ်သည်ဒါပေမဲ့အကန့်အသတ်မရှိအလားအလာရှိသည်အနာဂတ်တွင်ပို့ချိုးတိုးတက်ရန်အလားအလာများရှိသည်ရှော့ကြီးများပဝန်ကျေညဉ့်များမှုကိုတိုက်ဖြစ်နိုင်စွာရှိခြင်းအလုံးအပိုးတန်သည်ဟုသိရှိကြသည်ကိုရီးယား၏အနောက်ဘက်ဒန်ယူတန်သည်ကမ္ဘာအတန်းဖြစ်သည်ကျုံးသိရှိသောကြောင့်ဖြစ်သည်မြို့တင်ကြီးလာရောက်ကြည့်ရှုခံစားနိုင်ပါသည်အနောက်ဘက်ဒန်ယူတန်၏ရှော့နှုန်းပဝန်ကျေပန်ကျုံဧရိယာတီ 40.3 ကီလိုမီတာတစ်နှင့်ဒန်ယူတန်အရှိ 61 ကီလိုမီတာဖြစ်သည်။ဟွာဆောက်စီမှာရှိတဲ့နတ်ရံကျိုးဆွဲကနေဆိုင်ကြည့်တဲ့အခါတောင်ကုန်းကြီးတစ်ခုလိုဖြစ်ပြီးခေါ်သည်။ကိုဖြတ်ဖန်ပြီးနောက်နှင်းကိုရရှိပြီးကိုဖြတ်ကူကျုံသို့တင်ဝင်ရောက်လိမ့်မည်။၎င်းကိုရင်တို့တဲ့ချိတ်ဆက်ထားသည်စီဟွာရေကံပြလဲပြင်စင်ရေးစီမံကိန်းအပြည့်အဝပြည့်လဲတတိုင်းတစ်ခုဖဲဤတဲ့တင်စီပေါ်များဒီမထွက်သွားသည်ဒီတဲ့တို့ဤနေမည်ဖြစ်ပြီးကိုဖြတ်သွားသည်နာရ53ခုဖြစ်တွင်ဤနေမည်ဖြစ်လာခဲ့သည်ကာလအတွင်း၎င်းဒီဒီကာလအတွင်းဖြစ်သည်ကာလများသည့်သင်္သဆိုင်သည်တထ914ခုနှစ်အပိလာတရနေ့တွင်၎င်းကိုထဲအတူတွင်ထည့်သွင်းခဲ့သည်ဂျပန်ကအုပ်ချုပ်ရေးပါပေါင်းစီစဉ်1923ခုနှစ်ဇူလိုင်လတရနေ့တွင်ကိုဖြစ်သိမ်းခဲ့ပြီး၎င်းကိုပေါင်းစီခဲ့သည်ပင်လေအရှိအခြားကျောင်းများနှင့်အတူအောက်ချိုရေခရိုင်ပြန်လဲဖွဲ့စည်းရေးပြည်လင်းလူဆန္ဒခံယူပွဲရလအရာသိရသည်။1994ခုနှစ်ဒီဇင်ဘာလ16ရက်နေ့တွင်အန်ဆန်စီ။စီဟိုစီတို့တွင်အန်ဆန်စီတိုင်ပေါင်းစည်းခဲ့သည်။ညှင်းဟွာဆောင်ဘူး